any g bone nei ni o sha bo ya f of x ka raw sia raw blue pay tha le so raw x plus 1 lo me kon ne ma pa ba de f of x bone nei ni pay tha de find the function g so yin a la min lo mat tha wa g of x ko sha lo byo da question mat lo wa ma no f bone nei ni pay de g bone nei ni o ba lo khai ne sha khai ne da mae g of x ko sha ma lo be do ma sa mo ma me u sta ne ne mi ma find the function g lo be mi ma find the function g ဆိုတာဘာလဲ g ရဲ့ပုံနေနည်းကိုရှာပါလို့ပြောတာတနည်းအားဖြင့်ပြောရင် g of x ကိုရှာပါတဲ့အဲ့ဒါရှာဖို့အတွက်ကဘလို့ပြီးလဲဆိုတော့ဟုတ်လား g ဆိုင်ကနံပါတ်အရာ g ဆိုင်က f of x = a² + 5 x + 5ဟုတ်နော်အဲ့ဒါသူပြီးထားတာပါအဲ့တော့ဘာလို့ပြီးတာလဲ g ပုံနေနည်းကိုရှာဖို့ပြီးတာဖြစ်ပါတယ်ဒါဆိုဒီပြီးထားချက်တည်းကနေပြီးတော့เสียรู้จีบုံนี้นี่โอชายามาวะไก่บลูชาได้จี้อ่ะไอ้นี่เปทาเจ็ดนี่โอชายีไล่บายีดิอะห่าโอเสร็จตรวจตัวบาเสียรู้ตรวจนี่ตินทาบาเนี่ยจีโออเปลี่ยนทอกกวนแน่มาบาเลย f of x วันนั้นมันเอาเดราเลยจีโออเปลี่ยนทอกกวนแน่มา f of x โอกะกะ a square plus 4x plus 5 5x plus 5เนาะ a square plus 5x plus 5ဟုတ်ပြီဒီ g ရပါပဲလေ g ပဲဆရာပြောတဲ့တော့တင်ချပု္ပ္ပာဆိုတော့ဂွင်းရကောင်အရင်ဖြိုးဂွင်းရပါလေ f of x ရှိလားရှိတယ်ဒီမှာ f of x ကပါလေ x + 1ဒါကြောင့် f of x ရဲ့နေရာမှာ x + 1လို့ထည့်လိုက်ပါလေ f of x က x + 1ဒါကြောင့် f of x ရဲ့နေရာမှာ x + 1ဟိုဘက်ကတော့ပါပဲရေးပါလေ a² + 5x + 5ပဲရေးပါဟုတ်လားဒါကြည့်ပုံနေနည်းရှာနေရနော်ဒါနဲ့ကောက်အတွက်ကောက်ဘာရှာနေမှလည်းမသိပဲနေဦးမယ်။ဘာပုံနေနည်းပြည့်တယ်။အပုံနေနည်းပြည့်တယ်။ကြည့်ပုံနေနည်းကိုဘာလို့ခိုင်းနေရှာခိုင်းနေအဲ့ဒါရှာဖို့အတွက်ပေးထားချက်ကဘာကြီးရှိလဲဒီမှာပေးထားချက်ကြီးရှိပါလေ g sin f of x = a² + 5x + 5လို့ပေးထားပါလေ။အဲ့ဆိုရင်ဆရာဒါပေးထားချက်ကိုလည်းဘာအပြင်ထုတ် g ကိုအပြင်ထုတ်ခွင်းထဲမှာဘာလဲ f of x ညာဘက်ကတော့ဒါပဲပြည့်ရေး။ပြည့် g ရပါပဲလေ g ပဲခွင်းထဲကောင်အရင်ဖြိုးမယ်f of x ရှိလားဟာရှိတယ်ဒီမှာ f of x ကဘာလဲ x + 1ဒါကြောင့် f of x ရဲ့နေရာမှာ x + 1ဆိုပြီးထည့်လိုက်ပြီးနောက်ဆက်တွဲမယ်ဒါကြီးကိုဆက်တွဲမယ်ဆိုတော့စဉ်းစားရအောင် g ဆိုတော့ဆရာ g ပုံတင်ပြီးမှထည့်ရမှာလေမိုင်းရှိမှ g ပဲရှိတော့ g ဆိုရင် g ပုံတင်ပြီးမှထည့် g ပုံတင်နည်းမရှိဘူးထည့်လို့လည်းမရပြန်ပြောမယ် g ဆိုရင်ဘယ်ပုံတင်ပြီးမှထည့်ကြည့်ပုံတင်ဒီမှာထည့်ရမယ်။ဘာပုံတင်ဒီမရှိဘူး။ကြည့်ပုံတင်ဒီမရှိဘူး။မရှိတဲ့အပြင်ဘာလုပ်ခိုင်းတာလဲ။ရှာခိုင်းတာ။အဲ့ဒါဆိုရင်ဒီမှာလုံးဝကိုဆက်ပြလို့မရတော့။ဟာဘာဖြစ်လို့လုံးဝဆက်ပြလို့မရတာလဲဆိုရှင်းရှင်းလေးဖြေလိုက်ပေါ့။ကြည့်ပုံတင်ဒီမရှိလို့။ကြည့်ပုံတင်ဒီမရှိဘူး။ဒါကြောင့်ဒီအစ်စ်မှာလုံးဝဆက်ပြလို့မရဘူး။အဲ့လိုလုံးဝဆက်ပြလို့မရရင်တဲ့ပါမောက်ခရဲ့ပုံတင်နည်းရှာတဲ့ဒီဟိုရံကဘာလဲဆိုတော့ဒီချာတော့မယ်နော်ဘာလို့ဆက်တွဲလို့မရတာလဲလို့ပြောရင်ဘာပုံတင်နည်းမရှိလို့ဂျီပုံတင်နည်းမရှိလို့လုံးဝဆက်တွဲလို့မရဆရာဘာမှလိုရေးပြလိုက်ဒီမှာလုံးဝဆက်တွဲရင်မရဘာဖြစ်လို့လုံးဝဆက်တွဲရင်မရလဲကြည့်ပုံနေနည်းမရှိလို့ပါကျောင်းသားနားလည်ရမယ်နော်ဒီအစ်စ်မှာပြောတာလုံးဝဆက်တွဲရမရဘာဖြစ်လို့လုံးဝဆက်တွဲလို့မရတာလဲကြည့်ပုံနေနည်းမရှိတဲ့အတွက်လုံးဝဆက်တွဲလို့မရဘူးအဲ့လိုလုံးဝဆက်တွဲလို့မရရင်တဲ့ပုံနေနည်းဘယ်လိုထုတ်ဖော်ရမှာလဲဆိုတော့လေဟာဒီဂွင်းနေရဂိမ်းကိုတီလို့ထားရမယ်တဲ့လုံးဝဆက်တွဲလို့မရရင်ဂွင်းနေရဂိမ်းကိုတီလို့ထားအဲ့တော့ဂွင်းနေမှာပါရှိလဲဆို x + 1အဲ့ဒီ x + 1ကိုတီလို့ထားရမယ်တဲ့ let x + 1 equal to t အပုံနေနည်းရှာတဲ့ပုံစံကိုဆရာတို့အမြဲတမ်းအလွတ်နီးပါးမှတ်ခံရတော့ဘာဖြစ်လို့လဲဟလာဘာဖြစ်လို့လဲ၁၀ရက်မှလည်းဒီပုံစံနေရလေအဲ့ဘာဖြစ်လို့လဲဟာလုံးဝဆက်တွဲလို့မရဘူးဘာလို့မရတာလဲဘာပုံနေနည်းမရှိလို့လဲဂျီပုံနေနည်းမရှိလို့လုံးဝဆက်တွဲလို့မရဘူး
Alo lawa sabre lo mia yin kwene ya gain go ti lo tha. Eh alo go ma tha. Lawa sabre lo mia yin kwene ya gain no kwene ya gain go ti lo tha. Tha pi yin sia lo x tan go sha ya ba de. X equal to t minus 1. A le alo jet tha lo. Lawa sabre lo mia yin kwene ya gain go ti lo tha x tan go go sha. Tamara no. Lawa sabre lo mia yin when you are going to Tilota, Istanbul, go shop. Oh no? Or shall be about the woman. Any minnow shot, Harry, Istanbul, Kunanga, Dima Yatana, Saturnumia, Dimas, Nali Rubia. No one Saturnumia will be your talent here, but Tobi Istanbul tail. In my Istanbul, T minus one, so he said, D Asian Yamale, T minus one tail. No shot, Harry, Istanbul, T minus one. Babaga Asian Yamale T minus one tick. Hari Yabaga Asian Yamale T minus one tick. Hari Asian Yamale T minus one tick. Totte Yamano, Kuna Yatarali, Tima Yatara, Loma Sadalumia, also Yatara. Any Yatarin Yama Babido, Minu Asia Tari Asian Motel. Kinda the Blue Tamale, or Giaroji with the bottom. Giaroji, eh? Asia Mob Loyale T minus one. That's the Asian Yama, T minus one tick. No, T minus one plus one ball. Right? Asian Yama, T minus one tick, number plus one. Now, Nina Jimbo. Hari Asian Yamale, T minus one tick, T minus one the whole square plus five out of five, eh? Asian Yama, T minus one, now got plus five. Hari Asian Yamale T minus one te Yamaga D Asian Yamale T minus one te Hari Asian Yamale T minus one te Arali Matama. Rajanga Yabaloma is a low one set Valumia ye Quinia King O T Lota Istanbul shall be in Maloma is law. Never machine Asian Yamale a sadly. Yamamashi, Asian Yamale, a sadly. A look, my you are. Some matter. So a team of lovers say as someone, no? Robbie and Yomina. I don't know. เออเสียอกุบมาลูนี้ยี้ไปแล้วเนาะลงว่าสะตรลุไม่ยายินวินเนี่ยก็เก้งโกตีโหลทาวินุเลยบมาลูตัวเองขณะจ๋าอกุจ๋าเรามาคู่แท้ล่ะลงว่าสะตรลุไม่ยายิน Mayayin, Quinia Gango, T. Luta. Quinia Gango, T. Luta, Aston Bosha, Shabby and Sadly. Hello, Mataba, eh? Only Nishan, it was a little bit more. No one said to a little Mayayin, Quinia Gango, T. Hutaba. ဒီဥဒါပြီးတော့အေးစတန်ဘုံရှာရှာပြီးမှာပါလုံးပါလေအစားအတွင်းအဲ့ဒါလေးဂျာနေမှာချိန်ပြီးတော့ရေးထားပြီးမယ်เนาะအဲ့ဒါဆရာဒီမှာဆိုတာဂျီဘုံနေနေမရှိဘူးဂျီဆိုဂျီဘုံနေနေရတယ်လောကစတရလုံးမရဘူးဘာလို့များလေးကထိုးလိုက်အောင်ဂျီဘုံနေနေမရှိလို့စတရလုံးမရအောင်အဲ့လိုလောကစတရလုံးမရရင်ခွင်းနေရဂိမ်းကိုတီလို့ထားခွင်းနေရဂိမ်းကိုတီလို့ထားဆိုခွင်းနေမှာပါရှိလေခွင်းဆိုတာကိုပြောတော့ခွင်းနေမှာပါ
h down mo sha h equal to t minus 1 kwini a tin ko t lo tha lai me tha pyin sia h down mo sha lai ha sha pyin ba lo wa ma ni khu na ma di ma min lo set twel lo mya au so lo yat tha lai niya shi di ma le da di ma a yi ma h ye niya lai ma like che h h down mo t minus 1 so yin ha di h ye niya ma le t minus 1 che ha di h ye niya ma le t minus 1แล้วส่วนเนี่ยหาดิเอเซียเนี่ยมาเลย t minus 1 ทีอะแล้วบลูยามาคือ g อ่ะ g เว้ยเนาะ g อ่ะ g เว้ยคุณอ่ะคุณแม่เนาะหาดิเอเซียเนี่ยมา t minus 1เทไล่ไปเอเซียเนี่ยมาเนาะพี่มาเนี่ยนี่ก็ทุบได้เอเซียเนี่ยมา t minus 1 plus 1 equal to
Hari nya ba ka di ace niya ma le t minus 1 the ba. T minus 1 the whole square. Hari ace niya ma le t minus 1 the ba. 5 into t minus 1. Now ka plus 5. Na ba me. Di kuna set twel lo myaw se yet tha le niya ma taw pyan the lai. Taw pyan lo me na da ka long wa set twel lo myaw yin kwe niya gain go t lo tha. Da jaw let x plus 1 equal to t x demo sha so x equal to t minus 1 ai x demo ခု ན་ nga yet tha le set twel lo myaw so le yet tha le gain na ma twa di a sa twel ha di x ye niya ma le t minus 1 the a so t minus 1 plus 1 y ye niya ma le t minus 1 the t minus 1 the whole square plus 5ဒီ x ရဲ့နေရာမှာလဲ t minus 1 ထက် t minus 1 တော့က plus 5 အဲ့တော့ဒါဆိုဒီ plus 1 နဲ့ minus 1 နဲ့ကြီးသွားမယ်အဲ့တော့ g of t ဆိုတာလေးချက်ဟိုတခွင်းလုံးနှစ်ချက်ကိုရှင်းရင်3 မျိုးထွက်တယ်လို့ဆရာအများကြီးပြောတယ်မင်းတို့ကောင်တွေက 2 မျိုးပဲရေးတယ်နော်မင်းတို့ငယ်တော့ဆရာမတွေဘယ်လိုသင်လဲရှေ့ကိန်းနှစ်ထပ်အဲ့ဆို t square အလဲမှာအနုပ်ဆိုအနုပ်ရှေ့နောက်မြောက်ချင်းနှစ်စာပြုတ်မင်းတို့ငယ်တော့သင်ထားတယ်လေ she gain na tha pyin she naw myaw chin na sa pyu a lo a lo she ne naw ne myaw so da baw pyo she gain ya t kwa naw gain ya 1 kwa she ya t ne 1 ne nyaw do t bae ya ma bo na sa so 2 t bo she naw myaw chin na sa pyu lo min lo tin da le haw da ma la she gain ya t kwa naw gain ya 1 kwa da she da naw she naw myaw chin na sa so ne ne myaw da she ne naw ne myaw chin na sa she gain ya ba le t naw gain ya ba le 1 she ne naw ne myaw chin na sa na sa a do myaw le do 2 t ဒီမှာ bargain နဲ့ထက်လဲ now gain နဲ့ထက်နေပါအောင် now gain က 1 မဟုတ်ဘူးတော့ရောက်နေ minus 1 တော့ minus 1 ကိုနှစ်ထက်တင်တော့ plus 1 အဲ့ဒါတော်တော်များများမှားပါတယ်ဆရာတိတယ်တော့ 3 မျိုးမထွက်ဘဲနဲ့ menu 2 မျိုးပဲရေးပါတယ် menu ကောင်းနေရေးတာလည်းသိတယ် shake gain နဲ့ထက် now gain နဲ့ထက်ပြီးပြီအမှားမယ်နော်ပြန်ပြောမယ်နော် shake gain နဲ့ထက်က t square shake gain နဲ့ထက်က t square အဲ့လဲမှာအနုပ်ဆိုအနုပ်နဲ့ရေးပါဒါပါကြီးလဲ she now myaw chin na sa pyu minu sia ma ni tin na she ne now ne myaw so she kin ya t daw kin ya 1 myaw t ne 1 ne myaw t 1 t paw t na sa pyu so ni ne pyan myaw daw t o ni ne myaw 2 t pi ma now gain na tat so anout tip ko na tat tin daw a paw t pi ma 5 ne t ne win myaw daw 5 t 5 ne minus 1 ne myaw daw minus 5 daw ka plus 5 being အပေါင်းကားနဲ့အနုပ်ကားနဲ့ g အဲ့တော့ g of t က t ပဲ t square ကလည်း t square ပါပဲ 5t ရဲ့က 2t ကိုနှုတ်လို့ရပါတယ် 3t ပါနောက်က1ကတစ်လုံးနဲ့ပါအဲ့လိုအပေါင်းအနုပ်တွေလုပ်ပြီးပြီဆိုမှ g t ရဲ့နေရာမှာ h တွေပြောင်းရေးပါတယ် d t ရဲ့နေရာမှာလည်း h ပြောင်းလိုက်ပါအဲ့ဒီ t ရဲ့နေရာမှာလည်း h ပြောင်းလိုက်ပါအဲ့ဒီ t ရဲ့နေရာမှာလည်း h ပြောင်းလိုက်ပါဒါပဲအဲ့ဆိုမင်းတို့ချင်းနဲ့ជីပုံလေးနီးပြတ်ထုတ်လို့ရပြီ။ဒီရဲ့နေရာမှာ h ပြောင်း၊ဒီရဲ့နေရာမှာ h ပြောင်း၊ဒီရဲ့နေရာအဲ့ဆိုရင်မင်းတို့ချင်းနဲ့ជីပုံလေးနီးဖြတ်သွားပြီ။စင်ရမ်းမှာတော့မဒီလိုမျိုးမင်းရင်ဆရာတည်တော့ဆိုရင်တော်တော်များများမရှိနိုင်ကြဘူး။ပုံလေးနီးထုတ်ဖို့မမရဘူး။ဒီဟာလေးနေမှတ်ထားဖို့။ပြန်ပြောမယ်နော်။ជីကိုပေးထားချက်ကိုရေးလိုက်မယ်။ជីပုံလေးနီးရှာတာသင်နေရနော်။ပေးထားချက်ကိုဆရာရေးလိုက်မယ်။ရေးပြီးជីကိုပြင်ထုတ်ဝင်နေမှာ find the function g ဆိုတော့ g of x ပုံလေးကြီးကိုပဲရှာခိုင်းတာသူကဘယ်လိုပေးလဲဆိုတော့ f sin g of x equal to a square plus 4 5x plus 5ဆိုတောင်းလာနေရဟာလေဆရာလေအတူတူပဲမဟုတ်ဘူးလားတဲ့မတူပါအောင်တော့ဘာမတူတာလဲပေးထားချက်မတူပါအောင်နံပါတ် a က g cycle f of x လို့ပေးတာပါနံပါတ် b ကကျတော့ f cycle g of a လို့ပေးတာပါ။ဒီဟာပေးထားချက်မတူတာပါ။အဲ့တော့ချုပ်ထင်နေတာဟာနံပါတ်1နဲ့နံပါတ်2ကဆရာအတူတူပဲပေါ့။ဟုတ်လားမတူဘူးเนาะပေးထားချက်မတူဘူးเนาะ။နံပါတ်1ကကြောင့်ဘယ်လိုပေးထားရလဲ g cycle f of a is equal to a square plus 5 h plus 5လို့ပေးတာเนาะ။အဲ့ဒါနံပါတ်1။အဲ့ဒါနဲ့ g ပုံနေနည်းကိုရှာရတာ။သူကဒီမှာ g cycle f လို့ပေးတာ။သူကကြောင့်ဘယ်လိုပေးရလဲ f cycle g လို့ပေးတာ။အဲ့တော့ဆရာတို့ဒီပေးထားချက်မတူတာပါ။ဟုတ်တော့အဲ့တော့ဇာတိဟာ2အတူပုံစံလေးကိုဘာလို့နှစ်ခါပြန်ပြန်ခိုင်းလဲလို့ထင်နေမယ်ဒေသကြည့်ရပါတယ်ခင်ဗျာဆိုရင်ဟဲ့ဒီပေးထားချက်ကိုသုံးပြီးတော့ဆရာကဂျီပုံတင်ကြီးကိုရှာပါမယ်ဒီပေးထားချက်ကိုသုံးပြီးတော့ဆရာဂျီပုံတင်ကြီးကိုရှာပါမယ်နော်ခင်ဗျာပြတ်ကြည့်အောင်အားလုံးခဏကြည့် f ကိုအပြင်ထုတ်ဒါတော့ထုံးတယ်ခွင်းထဲမှာ g of x ဟောကက a square plus 5 x plus 5
F ကိုအပြင်ထုတ်ရတော့ပြီးရင်ဆရာတို့ဘယ်လိုတင်ထားလဲဂွနီယာဟာအရင်အတွက်အဂွနီယာအတွက်ဆိုတော့ဂွနီယာဘာလဲဂျီပုံတင်နီးရှိလားမရှိဘူးဂွနီယာမှာတွေ့လို့မရဘာလို့တွေ့လို့မရလဲဂွနီယာကောင်ကဘာလို့လဲလို့မင်းမသိဘူးမလို့လဲဂျီပုံတင်နီးမရှိဘူးဂျီပုံတင်နီးကိုရှာခိုင်းတာလေဂျီပုံတင်နီးကမရှိဘူးမရှိတဲ့အတွက်ဒီဂွနီယာတွေ့လို့မရဒါပေမဲ့လုံးဝဆက်တွေ့လို့မရဘူးလို့မပြောနဲ့အပြင်မှာ F F ပုံတင်နီးရှိတယ်ခွင်းထဲမှာပဲတွေ့လို့မရတာအပြင်မှာ F ပုံတင်နီးရှိနေတယ်ဆက်တွေ့လို့ရတယ်ဒါဘာလို့ပြန်ပြောမလဲနော်ဘယ်ထဲမှာတော့တွေ့လို့မရအောင်လဲခွင်းထဲမှာတော့တွေ့လို့မရဘူးဘာကြောင့်ခွင်းထဲမှာတွေ့လို့မရလဲဆိုအဲ့ဒီခွင်းထဲမှာဘာပုံတင်နီးမရှိလို့ဂျီပုံတင်နီးမရှိလို့မရှိတဲ့ပြင်ရှာခိုင်းတာအဲ့ဒါဒီခွင်းထဲကတော့တွေ့လို့မရအောင်ဒါပေမဲ့ဒါကြီးကိုလုံးဝဆက်တွေ့လို့မရအောင်ဆရာတို့မပြောနဲ့တဲ့ရသေးတယ်တဲ့F ဆိုရင် F ပုံတင်နီးမှာထည့်ခွင့်ရှိသေးတယ်ထည့်လို့ရပြီအပြင်မှာ F ကျန်နေရတယ်အဲ့တော့ F ပုံတင်နီးမှာထည့်ဆိုတော့ဘလို့ထည့်ပါလဲခွင်းထဲမှာဒါကြောင့်တော့မင်းတို့ထည့်တတ်တယ်ဆရာမေးကြအကြောင်းလားဒီအောင်နေ F of 2ဘလို့ပြတ်ပါလဲဟာဆရာလွယ်ပါလေ F ဆိုရင် F ပုံတင်နီးမှာထည့်ခွင်းထဲမှာ2ဆိုဒီ AC နေရာမှာ2ထည့်ဟုတ်တယ်လားခွင်းထဲမှာ2ဆို AC နေရာမှာ2ထည့်ခွင်းထဲမှာ2 AC နေရာမှာ2ထည့်အဲ့လိုပြတ်ပါပါဒါဆိုရင်အဲ့လားတောင်တွက်တတ်ရင်ဂွင်းထဲမှာ g of x ဆိုရင်ဟာဒီ x ရဲ့နေရာမှာ g of x ထည့်လိုက်ပေါ့ဒါပဲပြန်ပြောမယ်နောက်တစ်ခါ f ဆိုရင်ဘယ်ပုံစံနည်းမှာထည့်လို့ရတယ် f ပုံစံနည်းမှာထည့်လို့ရတယ်ဆရာတို့သင်ထားတာမလား f of 2ဆိုတွက်တတ်လားဟာတွက်တတ်တာပေါ့ဂွင်းထဲမှာ2ဆိုရင်ဆရာသင်ထားရဲ့ဟာဒီ x ရဲ့နေရာမှာ2ထည့်မှာပေါ့ဆရာဂွင်းထဲမှာ2ဆိုရင် x ရဲ့နေရာမှာ2ထည့်အခုဂွင်းထဲမှာ2အစဂွင်းထဲမှာဘာဖြစ်နေလဲg of h ဖြစ်နေတယ်။ခွင်းထဲပြန်တော့ခွင်းထဲမှာ2ဆိုမင်းတို့ကောင်းနေ h ရဲ့နေရာမှာ2ထဲမှာ2နဲ့1နဲ့ပေါင်း3အဲ့လိုပြောမှာပေါ့။အခုကျတော့ခွင်းထဲမှာ2မဟုတ်ဘူးခွင်းထဲမှာပါလေ g of h ။ဒါကြောင့်ဒီ h ရဲ့နေရာမှာပါထည့်လိုက်တာလေ g of h ။အဲ့တော့ဘာရမှာလဲ g of h plus 1ဒီပေါ့။ဒါပဲ။ဟိုဘက်က a square plus 5h plus 5ဒီမှာ g of a ဆိုပြီးတော့ plus 1ကိုဟိုဘက်ပို့လိုက်တော့ a square plus 5h ငါးရက်တင်းနှုတ်လေးဒါဆရာတို့အခုလက်ရှိစင်ရမ်းမှာသုံးမှတ်ပြီးပြီးမိသွားပါပြီခုနကနံပါတ် e ကကျတော့စင်ရမ်းမှာငါးမှတ်ပြီးပြီးမိသွားပါပြီနံပါတ် e ဒီဘုံထဲငါးမှတ်နောက်ကနံပါတ် b ကျတော့ဆရာတို့ကစင်ရမ်းဆံပေါ်ဒီမှာသုံးမှတ်ပြီးပြီးတော့မိသွားပါလေဒါပေမဲ့ဆရာသိသလောက်ဆိုရင်တော့စာအရန်တော်တဲ့ကလေးများမှလွယ်ပြီးကြံတော်ကလေးများဒီပုံနေနီးရှာခိုင်းတာမရဘူးဘာဖြစ်လို့မရလဲစဉ်းစားမှမတွက်ထားတာလို့ပြောပါတော့နော်။မင်းအရင်ကြီးတော့ဟောပါဘူးတိကျလေးကြည့်ရမယ်။အဲ့တော့ကျွန်တော်နောက်တစ်ခေါက်ပြန်ပြောမယ်။ data set ပြောင်းသွားတယ်ဘယ်လိုပြရလဲ f cycle g of h equal to a square plus 5 h plus 5။ဘာကိုပြင်ထုတ် f ကိုပြင်ထုတ်ဝင်ထဲမှာပါလဲ g of h ။ဟိုဘက်ကဘာပဲရေးမှာလဲ a square plus 5 h plus 5။ပြီးရင်ကြားအမြဲတမ်းတွက်လေခွင်းရအရင်ဖြို့။ဆိုခွင်းရအရင်တွက်မယ်။ခွင်းရပါလဲ g of hရှိလားမရှိဘူးရှာခိုင်းတာအဲ့တော့ဂွင်းထဲမှာတွက်လို့မရဘူးဂွင်းထဲမှာဂျီပုံနေကြီးမရှိလို့တွက်လို့မရမရဘူးဆိုပေမဲ့လုံးဝဆက်တွက်လို့မရဘူးလို့မပြောနဲ့အောင်နဲ့အပြင်မှာ f ရှိရတဲ့ f ပုံနေကြီးထည့်လို့ရသေးတယ်ငါများပါပြထား f ဆိုရင်ဒီပုံနေကြီးမှာထည့်လို့ရတယ် f ပုံနေကြီးမှာထည့်လို့ရတယ်ဘယ်သူလို့ထည့်ပါလဲဂွင်းထဲမှာ g of h ဆိုရင်ဟာဒီ h ရဲ့နေရာမှာဘာထည့်ရမှာလဲ g of h ဥမာမင်းတို့ရင်းတော့တင်တာလေ f of 2ဆိုရင်ဘယ်လိုတွက်မှာလဲဂွင်းထဲမှာ2ဆိုရင်အဲ AC နေရာမှာ2ထည့်ပါဆရာအဲ2နဲ့1နဲ့ပေါင်း3ပေါ့အဲ့လိုပြောပါလိအခုကျတော့ဝင်ထဲမှာ2မဟုတ်ခင်းနေဘာကြီးဖြစ်နေလဲ g of h ဒါကြောင့်ဒီ AC နေရာမှာဘာထည့်လိုက်ပါလဲ g of h အဲ့တော့ဘာရမှာလဲ g of h နောက်က plus 1ပြန်ပြောမယ် f ဆိုရင်ဘယ်ပုံနေနည်းမှာထည့် f ပုံနေနည်းမှာထည့်ဝင်ထဲမှာရှိတာဒီအကုန်လုံးဘယ်လိုနေရာမှာသွားထည့် AC နေရာမှာသွားထည့်ဝင်ထဲမှာဘာရှိလဲ g of h ဒါကြောင့်ဒီ AC နေရာမှာဘာထည့်မှာလဲ g of hနောက်က plus 1ဘုဘက a square plus 5h plus 5ပြီးရင် g of h ကိုထားခဲ့ plus 1 over 2နှုတ်လိုက်တော့ a square plus 5h plus 5ရတဲ့နှုတ်လေးအဲ့မင်းတို့လိုချင်တဲ့ဘာပုံတင်နေလဲ g ပုံတင်နေဒါပဲဘုဘက a နံပါတ်2เนาะf of h equal to h plus 1find the function g ဆိုတော့ g ပုံတင်နီးကိုရှာသေးတာချက်ကကြတော့ g cycle f of h equal to
a square plus 5 a plus 5. Number E. Number B, I know f of a equal to a plus 1. Find the function g. G pong de niyo siya. Beta jaga jaro. F cycle g of a equal to a square plus 5 a plus 5. Alu shen biro. Ding na ya. Ha, number E and number B are to do it. F pong de niyo to do it. G pong de ni siya kai na le to do it. Tapi me ba ma do da le. Beta jaga ma do hu. บ่มาดูแลเบต้าเจ็บบ่ดูตัวจีซายกับเอฟลงไปเอากล้องลงไปแล้วเอฟซายกับจีลงไปแล้วเบต้าเจ็บบ่ดูได้ด้วยตรอบปงตัวนี้เปียงมาเลยไกลถ้าโดนนัมเบอร์อีอุตรจ่ายอ่ะบ่าวอเปลี่ยนทุ่งจีโออเปลี่ยนทุ่งจีโอเปลี่ยนทุ่งเนาะกุญญีเรมาบาเลยเอฟออฟเอสโหบกะบ่าอีมาเลยเอสสแควร์พลัส5เอสพลัส5รู้อีกเนาะเปลี่ยนเสียเมียนะตัวติ้งชาสรว่ากุญญีหาอีเอ็มชู เออจีอาร์จีเวกุเนียกองชูเมบาเลกุเนียเอฟออฟเอชชีลาดิมาชีเดกุเนียเอฟออฟเอชเลดิมาเลเอฟออฟเอชกาบาเลเอชพลัสวันแล้วเอฟออฟเอชเนี่ยมาเอชพลัสวันโอเคก็เอชสแควร์พลัสไฟเอชพลัสไฟมันเป็นแบบอยู่เปลี่ยนตัวเปลี่ยนเนาะกุเนียกองยังสามตัวมาเนาะเอฟออฟเอชดิมาเลบาเลเอฟออฟเอชเอฟออฟเอชกาบาเลเอชพลัสวันแล้วเอฟออฟเอชเนี่ยมาเอชพลัสวัน ไก่น้องดิเซ็ตตัวเมอ่าอ่ากุเนียกองชูบีบีแล้วอเปียกองสะชูเมอเปียกองสะตัวเมตัวลงยาล่ะจีโนตัวลงยาหรอบาลุเลยจีบงนี่ไม่ใช่หรอไม่ใช่เลยที่มาลุไคนาเลยชาไคนาถ้าสมมุติที่มาแลเนี่ยถอดท่าได้เสียลงว่าสะตัวลงไม่ยาหรอตัวเมียไม่เหี่ยวไม่บาเจ้าเมียล่ะเลยไม่ติดอุเสียเต็นท่าลงไม่ลงเลยเราเมียบ่รู้พี่มาเลยจีบงนี่ไม่ใช่หรอ ลงว่าสะตรัลุไม่อ่ะเนาะดิมาเนาะอาบงนี้ไม่ใช่หรอจีบงนี้ไม่ใช่หรอลงว่าสะตรัลุไม่อ่ะอะสุเสียบลูโกทาทาอะสุเสียบลูมาทาเลยจําไม่เฉลี่ยเราอีบีทาเลยลงว่าสะตรัลุเมียเองกุเนียกองโหตีโลทาอะแล้วถ้าเราแล้วกุเนียมาบาชิเล a plus 1 equal to t กุเนียเกงโหตีโลทาเอจําบูชา a equal to t minus 1 ลงว่าสะตรัลุเมียเองกุเนียเกงโหตีโลทาเอชจําโบชาชาบีบาสะลุมาเลยไอ้ที่ยาทาเนี่ยเอชจําโบที่คุณน่ะสะตรัลุเมียอุสุบิแล้วยัดทาเนี่ยดีเกงนั้นนี่มาเปลี่ยนพี่แล้วเอชจําโบอสาตวินแล้วจีอาร์จีเวเอชจําโบอ่ะ t - 1 ตัวดีเอชเนี่ยมา t - 1 เอเซียนี่มาทีมายนัส1 พลัส5เออดีออมเนชั่นเลยอเซนดิอเซนยาล่ะลงว่าสะตรัลุเมียเองกุเนียเกงโหตีโลทาเอชจําโบชาชาบีบาลงมาเลยเอชจําโบเบบะกะเอเซียเนี่ยมาเลยทีมายนัส1แท้ไอ้นี่ญาบะกะดีเอเซียเนี่ยมาเลยทีมายนัส1แท้ไอ้เอเซียเนี่ยมาเลยทีมายนัส1แท้ออพลัส1เนี่ยมายนัส1เนี่ยจีออจีตะกวยลงน่ะแท้ก็ရှင်3မျိုးแท้ดิเสียเต็นท้าดิရှေ့เกงน่ะแท้ดีสแควร์ อะไรเนาะอะไรมาอนุสอนุชินเอาเมียวชินน่ะสะสุ2d นอกเกงน่ะแท้สอนุติกุนน่ะดิเนาะอะปองติแล้วก็ไฟนอลดีเนี่ยเนาะดอไฟดีไฟนอลไมเนอร์1เนี่ยเนาะดอไมเนอร์5+5อ๋อตัวเนี่ยตัวเนี่ยจีตัวจีออฟดีอ่ะจีออฟดีเว้ยดีสแควร์อ่ะเลยดีสแควร์เว้ยไฟดีเนี่ยอ่ะ2d โหนึกแล้ว3d อ่ะแล้วก็+1พี่ตัวพี่ถ้าสมมุติเราซ้อมเสร็จ t เอเนี่ยมาเอชจีเปลี่ยนเทไลท์တော့จีออฟเอชอีควอทูเอสสแควร์พลัสทรีเอชพลัสวันอะสมมุติเนี่ยจีบงนี่ตรวจทุบชิพี่ก่อนอะบาเลยซอดีกองนี้อ่ะดีน้ํามามัดท่ามาลงว่าสะตรัลุไม่ยายกุเนียเกงโกตีโลท่าบาเอชจําโบโกชาบาเบบะมาเลยอสาตวินมายาบะมาเลยอสาตวินมาเอชจําโบบลาวยาเลยทีมายนัส1ด้วยหาดิเอเชียเนี่ยมาทีมายนัส1น้ํามาพลัส1หาดิเอเชียเนี่ยมาทีมายนัส1อะโปมา 2 แท้ 5 กับ 5 ดีเอเซียเนี่ยมาทีมายนัส1เอเซียเนี่ยอะไรมาอันนี้ไล่ထည့်ရတယ်ทีมายนัส1นี่ထည့်ละเนาะဒီမှာနောက်ဆုံးအဆင့်ကြပါဒီဒီเนี่ยမှာ AC ပြောင်းနေတာဒါတဘောကြိုင်နံပါတ်2 F ကိုပြင်ထုတ်ဝင်ထဲမှာ G of A
ညာဘက်ကတော့ a square plus 5 h plus 5 ဆရာအမြင်နဲ့ပြောတယ်တင်ချပုံစံဆိုတာဂွင်းထဲဟာအရင်ဖြိုးလို့ဂူမရအောင်ကြီးဂျီပုံနေနေရမရှိဘူးရှားမှာအဲ့တော့ဂွင်းထဲဟာတွက်လို့မရအောင်အဲ့တော့သွားပြီးလုံးဝဆက်တွက်လို့မရဘူးလို့မလုံးနဲ့တော့ဂွင်းထဲမှာတော့တွက်လို့မရပါပဲအပြင်မှာ f ရှိတယ် f ဘယ်လိုရင်းနှီးတင်တာလေ f of 2 ဆိုရင်ဂျာဂွင်းထဲမှာ 2 ဆိုရင်အေးစင်နေရာမှာ2ထည့်ရမယ်ဟောအဲ့လိုနေတော့ဟုတ်တယ်မလားအဲ့ဒီတိုင်းပဲအခုဂွင်းထဲမှာပါရှိလဲ g of a အကြောင်းစရာအဲ့ဒီဂွင်းထဲမှာချက်ကြည့်အောင်ဆိုအေးစင်နေရာမှာထည့်လိုက်တော့ဘာရပါဒီနားမှာအေးစင်နေရာမှာ g of a ကိုပါထည့်လိုက် g of a plus 1ဘယ်ဘက်က a square plus 5 a plus 5ဟောဆိုရင် g of a equal to ဘယ်ဘက်ကတော့ a square plus 5 a plus 4 အဲ့ဒါမျိုးကျင်တဲ့ခြေပုံတင်လေးကိုရပြီ။အဲ့ဆံမွေးကြီးမှာကျတော့ဒီဘက်ကနံပါတ်အေကိုငါးမှတ်ပေးပြီးပြီးသွားပါပြီ။နံပါတ်ဘီကိုအစိုးရစီမှာနော်၃မှတ်တန်နေနဲ့ထည့်ပြီးသွားပါတယ်။အဲ့တော့တွက်ပုံတန်းနေမတူ။ဒါပေမဲ့အေကကျတော့လုံးဝကိုဆက်တွက်လို့မရတော့။ဘာလို့မရလဲ။ဒီမှာခြေပုံတင်လေးမရှိဘူးလေ။အဲ့လိုလုံးဝဆက်တွက်လို့မရရင်ဝင်နေရာဂိမ်းကိုတီလို့ထားအေးစတန်ဘုံရှာ။ဘယ်
ပါ။အဲ့နှစ်ပုတ်စီအချန်ထားခဲ့တာပါ။အဲ့နောက်တစ်ပုတ်ကြည့်အောင်အဲ့ဒီလိုမိကုန်းလေးကြည်ထားအောင်နော်မိကုန်းလေးကိုလည်းကြောက်ကိုလည်းဖတ်ကြည့်ဆရာဖတ်မှမိကုန်းလိုက်ဖတ်တာလည်းမလုံးနဲ့အောင်ဒါဆိုမိကုန်းမဖတ်တတ်ဘဲနေလိမ့်မယ် G of R to RB given byG of A is equal to A squared plus 3. Find the function G now find the function F. Find the function F such thatf cycle g of a is equal to four a square plus three. Remember, yeah. Do you know how to do that? You know how to do that? You know how to do that?အော်နော်ခုနကပုံစံဆရာ့ကိုဂျီပုံနေနေချခဲ့တာအခုကြတော့ဒီမှာကြည့်လိုက်ဂျီပုံနေနေပေးထားတယ် let if g of r to rb given by g of a is equal to a square plus 3ဆရာ့ကိုဂျီပုံနေနေပေးထားတယ် find the function f တဲ့ f ရဲ့ဆက်သွယ်ချက်ကိုရှာပါခုနတိုင်းနဲ့ find the function f ရဲ့ဆက်သွယ်ချက်ကိုရှာပါ f ရဲ့ပုံနေနေကိုရှာပါဆိုတော့f of a ကိုရှာပါအပုံနေနေချခိုင်းတာဒါကြောင့်မင်းကနားမလဲနေ find the function f ဆိုဘာမင်းမသိပဲနေမယ်နော် find the function f ရဲ့ဆက်သွယ်ချက်ကိုရှာပါ f ရဲ့ပုံတင်နည်းကိုရှာပါလိုက်တာလိုက်ပါပြီးရင်အပေါ်မှာခဲ့လေးနဲ့ f of a is equal to question mark လို့ရေးထားပါဆိုတော့ဘာမင်းမသိပဲနေမယ်နော် find the function f ဆိုတော့ f ရဲ့ဆက်သွယ်ချက်ကိုရှာပါf ရဲ့ပုံသင်နည်းကိုရှာပါအဲ့ဒါရှာဖို့အတွက်နံပါတ် a ဘယ်လိုပေးလဲ f cycle g of h equal to 4a square plus 3လို့ပေးပါတယ်နံပါတ် b ကကျတော့ g cycle f of h equal to 4a square plus 3လို့ပေးထားပါခုနကပုံစံနဲ့နံပါတ် a ကဘယ်လိုပေးလဲ f cycle g of h equal to 4a square plus 3လို့ပေးထားတယ်ဟုတ်မလားအဲ့တော့ find the function f လို့မြည်တာနော်
F ye set to a jerko shava. F ye pondi niho shava. F of a school shava. Hello, you are not. F ye pondi niswa. F of a school, you are not. And I shall would be a pita jaga. Number E, F side your G of a equal to 4a square plus 3 lo pita. Other ya, couldn't I make you dress in Hyperdame? F go up in tow. When ye can. Winema vale g of a over ga 4a square plus 3. Okay, no? Pin sia mien na pyo le, kain cha swa gwin ni ya yin phyo. Gwin ni ya phyo f ga f he. Gwin ni ya phyo lo ya la ya de, g pong nei ni di ma shi de. G of a ga a square plus 3. Da chang g of a se niya ma a square plus 3 lo the la. G of a ga a square plus 3. Da chang gwin nei ma shi de g of a se niya ma a square plus 3 che lo ya. Ma ni g of a ga a square plus 3. Da chang g of a se niya ma a square plus 3. Ra ho ba ga 4a square plus 3. ငါကလည်းပြည်ပြီနောက်ဆက်ဘယ်ပုံစံနည်းမှာထဲ F ပုံစံနည်းမှာထဲရှိလားမရှိဘူးဟုတ်တယ်နော်မင်းတို့ကြားသွားတာလေ F ပုံစံနည်းမှာထဲ F ပုံစံနည်းကရှိလားမရှိဘူးဘာလို့ရမှာလဲရှားမှာအဲ့ဒါဆရာပြောပြောတာလေလုံးဝဆက်တွဲလို့မရရင်ဒါဆိုတာ F ပုံစံနည်းမရှိတဲ့လုံးဝဆက်တွဲလို့မရအောင်လုံးဝဆက်တွဲလို့မရရင်ခွင်းနေရဂိမ်းကိုတီလို့ထား let a square plus 3 equal to t ခွန်ရကောင်တီလို့ထားလိုက်ပါလောကဆက်တွဲလို့မြိုင်ခွန်ရကိန်းကိုတီလို့ထား a square ထားခဲ့လိုက် equal to t minus 3ပြင်ပါတော့မိုးရှာတာပါ h တံမိုးဒါပေမဲ့လေဟိုဒီမှာ h တံမိုးဆရာမရှာတော့ဘူးဟုတ်နော်ဆရာ h တံမိုးမရှာတော့ဘာဖြစ်လို့လဲဆိုရှာကြမလို့ဒီအဲ့ဒီ h square ကိုဒီမှာ h square ကဘာနေနေလဲဆို t minus 3ဆိုရင်အဲ့ဒီ a square နေရာမှာ t minus 3 ကောက်ထည့်လိုက်။ဟဲ့ဒီညာဘက်က a square နေရာမှာ t minus 3 ကောက်ထည့်လိုက်ပြီးပြီးသားပဲ။ h ဂျာမိုဒီရှာကြမလို့ရှာခြင်းလေးရတယ်နော်။မရှာနေတော့ဘူး a square နဲ့ထားခဲ့လိုက်။ထားပြီးဘယ်ဘက်က a square ရဲ့နေရာမှာလဲ t minus 3ထည့်လိုက်။ညာဘက်က a square ရဲ့နေရာမှာလဲဘာထည့်လိုက်လဲ t minus 3ထည့်လိုက်ပြီးပြီးတွဲတော့ဝင်သေးတယ်။ဟောမနော်အဲ့လိုပြန်။အဲ့ဒါမှကြည့် f က f ပဲ။a square နေရာမှာ t minus 3ထည့်လိုက်ဒီမှာ a square နေရာမှာဒီမှာเนาะ t minus 3 t minus 3 plus 3ညာဘက်က4 4ပဲ a square နေရာမှာ t minus 3ထည့်လိုက် plus 3အဲ့ဆိုသူနဲ့သူနဲ့ခြေသွား f of t ဟိုကောင်းဝင်ရောက်တော့40 43နေစနစ်ဘာလို့ f of t 40ရတော့40ပဲစနစ်ကြီးက3လုံးတော့9ဒီမှာဆရာ t ရဲ့နေရာမှာ h ချိန်ပြောင်း f of a is equal to 4h minus 9အဲဒါမျိုးလို့ရှင်တယ် f ပုံစံကြီးကိုရမယ်ဒါလုံးဝဆက်တွက်လို့မရရင်ခွင်းနေရဂိန်းကိုတီလို့ထားဟုတ်ပြောခွင်းနေရဂိန်းကိုတီလို့ထား h တန်ဖိုးရှာဆိုတဲ့နေရာမှာဒီမှာတော့ချွင်းချက် h တန်ဖိုးဒီရှာပြီးတွေ့နေရအောင်လောက်လာပြီးရတယ်เนาะဒါပေမဲ့ရှုပ်တယ်မရှာနဲ့တော့ h square ပဲရှာလိုက်တော့ဒီမှာ h square ဘယ်လောက်ရထားလဲ t minus 3ဒါကြောင့်ဒီဘက်ကf ကf ပဲဟာဒီ a square နေရာမှာ t minus 3ထည့်လိုက်နောက်မှာ plus 3 4က4ပဲ a square နေရာမှာ t minus 3ထည့်လိုက်နောက်မှာ plus 3 a square ပဲရှာလိုက်လို့ရတယ် a square နေရာမှာဆိုတော့ t minus 3ထည့်ဒီ a square နေရာမှာလည်း t minus 3ထည့်ခြေသွား f of t equal to 40ဝင်ရောက်တော့၄သုံးနေစနစ်ပြီးရင်စနစ်တရား3လို့တော့9ပြီးမှ h ပြောင်းထည့်လိုက် t ရဲ့နေရာမှာအော်ခုနကပုံစံနဲ့တူတူပါပဲဒါပေမဲ့ဒီမှာတော့ဟိုထူးခြားတာလေးရပါလေဆိုဆရာ h တန်ဖိုးဒီမရှာမဲနဲ့တွေ့ပိုးလွယ်တယ်ဘာလို့လဲဆို a square နေရာမှာ t minus 3တန်းထည့်လို့ရတယ်ဒီ a square နေရာမှာလည်း t minus 3ကိုတန်းထည့်လို့ရတယ်အားကြောင့်တန်းထည့်လိုက်เนาะဒါကြည့်ကြည့် 4a square plus 3 ဒီဆိုင်က 4a is equal to 4a square plus 3လို့ဆရာတို့ပေးထားတယ်အဲ့ဒီမှာကြည့်အောင်ခုနလိုပဲတွေ့မယ် GO အပြင်ထုံးဝင်းကြီးထဲမှာပါလဲ F of A ဟိုဘက်ကတော့ဒါပဲပြန်ရေး 4A square plus 3ဟုတ်နော်ပြင်ဆရာတို့တင်ချာအမြဲတမ်းဆရာတို့ဝင်းနေဟာအရင်ဖြိုးဆိုဝင်းနေဟာအရင်ဖြိုးမယ်ဝင်းထဲမှာ F of A မရှိဘူး F of A ကမရှိဘူးနေခွင်းထဲမှာf of a ဘုံနေရရှိမှမရှိတာရှာပေးရပါလေအဲ့ဒါခွင်းနေရဟာဖြိုးလို့
မရဘူးဒါပေမဲ့လုံးဝဆက်တွဲလို့မရဘူးလို့မပြောနဲ့နော်ဂွင်းထဲမှာတွဲလို့မရမယ်အပြင်မှာပါရှိလေဂျီဒီမှာလေဂျီပုံလေးကြီးရှိသေးတယ်ထည့်လို့ရတယ်ဆက်တွဲလို့ရတယ်ဒီရောဘာလို့လဲအပြင်မှာပါရှိလို့ဂျီရှိလို့ဘာပုံလေးကြီးမှာထည့်လို့ရတယ်ဂျီပုံလေးကြီးမှာထည့်လို့ရတယ်ခုနကဆရာဘလို့ထည့်ရတယ်ပြောထားတယ်ဂွင်းထဲမှာပါရှိတယ် F of H အဲ့တော့ဘသူရဲ့နေရာမှာသွားထည့်အေးရှင်နေရာမှာသွားထည့်ဒါပဲလေကြီးဆိုရင်ကြီးပုံနေနီးမှာထည့်ခွင်းထဲမှာရှိတာလေးအောင်းလုံးအေးရှင်နေရာမှာသွားထည့်ဟုတ်တယ်မလားအဲ့တော့ခွင်းထဲမှာပါရှိလဲ F of H အဲ့ဒါယူဦးသေးနေမှာသွားထည့်လိုက်အေးရှင်နေရာမှာသွားထည့်လိုက်အဲ့ဒါဆိုပါရမှာလဲ F of H ဒါ whole square plus 3ဘယ်က 4a square plus 3ညာတော့နော်ကြီးဆိုရင်ကြီးပုံနေနီးမှာထည့်လို့ရတယ်ဘလို့သွားထည့်မှာလေခွင်းထဲမှာ F4A ဆိုရင်ခွင်းထဲမှာရှိတာတွေကိုဘယ်သူရဲ့နေရာမှာသွားထည့်အေးရှင်းနေရာမှာသွားထည့်အဲဒါခွင်းထဲမှာ F4A ဆိုရင်ဒီအေးရှင်းနေရာမှာ F4A ဖြစ်လိုက်အပေါ်မှာနှစ်ထပ် F of A the whole square plus 3တချို့ဆိုတာတော်တော်များယူပါအဲတော့ဆရာဒီမှာများထုတ်ပြထားကြီးဆိုရင်ကြီးပုံနေဒီမှာထည့်ဘယ်နေရာမှာထည့်မှာလဲအေးရှင်းနေရာမှာထည့်မှာဘာလို့ထည့်မှာလဲခွင်းထဲမှာရှိတာတွေအကုန်လုံးအေးရှင်းနေရာမှာထည့်မှာဒါခွင်းထဲမှာမရှိလေ F of A အဲ့ဒါယူဒင်းနေရာမှာထည့်လိုက်အေးရှင်းနေရာမှာထည့်လိုက်အဲ့တော့ဘာရလဲ f of a the whole square plus 3အဲ့တော့ဟိုဘက်ကအပေါင်းဆုံးနဲ့ညီမကြီးရဲ့ဟိုဘက်ဒီဘက်ဆိုရင်လက္ခဏာတူရင်ခြေလို့ရတယ်နော်ဒီဘက်ကလည်းအပေါင်းဆုံးဟိုဘက်လည်းအပေါင်းမဟုတ်လည်းမခြေလည်းမစဉ်းစားကြည့်အပေါင်းဆုံးဟိုဘက်ရွှေအနှုတ်သုံးနေတုံးညာသုံးလို့တုံးညာလည်းရမှာပေါ့ဟုတ်တယ်မလားအဲ့တော့ညီမကြီးရဲ့ဟိုဘက်ဒီဘက်ဆိုရင်လက္ခဏာတူရင်ခြေလိုက်အပေါင်းဆုံးခြေလိုက်အဲ့ဒီဘက်ကလည်း f of a the whole square equal to 4a square ကျာ f of a ပုံနေကြီးပဲလိုချင်တာနှစ်ထပ်မလိုချင်ဘူးအဲ့ဒါဆိုဆရာတို့ဒီမှာနှစ်ထပ်ဖြုတ်မယ်ဆရာအများကြီးပြောတယ်မင်းတို့ပြောနှစ်ထပ်ဖြုတ်ရင်ဘာရေးရလဲ plus or minus ရေးရအပေါ်ဒီဘယ်နှစ်ထပ်ကိုဖြုတ်ရင်နှစ်ထပ်ကိုဖြုတ်ရင်ဘာရေးရလဲ plus or minus ပြီးရင်ဘာလုပ်ရလဲညာဘက်ကအကောင် square root တည်ရတယ်အဲ့ဒါဆရာဟုတ်တစ်ခေါက်လေးရှင်းပြဖို့ခဲ့တယ်ဥပမာဆရာမြေးကြည့်တယ် a square equal to 4ဆိုကျောင်းကျောင်းသားတို့တော်တော်များများလေးဒီအောင်လေး a² equal to 4ဆို a equal to ဘယ်လောက်လဲ2တဲ့တော်တော်များများအိုက်တန်နဲ့ဖြည့်တယ်မှန်လားမှန်နေတော့ဝက်ဖဲမှန်နေနည်းနည်းတော့လည်းအဲ့လိုပဲသင်ခဲ့တာလေတော့ဝက်ဖဲမှန်နေနော်မဟုတ်ဘူးတဲ့နော်2တစ်လုံးနဲ့မဟုတ်ဘူးတဲ့ plus or minus 2တဲ့အမှန်အအဆင့်ကျော်လိုက်တာဘယ်နှစ်ထပ်ဖြုတ်ပါနှစ်ထပ်ဖြုတ်ရင်အပေါင်းအနှုတ်ရေးရတယ်ညာဘက်ကကဏ္ဍကို square root တင်ရအဲ့ဒါမသိဘူးအဲ့ဒါကြော်ချပြတာမှတ်ထားနော်ဘယ်နှစ်ထပ်ဖြုတ်ရင်နှစ်ထပ်ဖြုတ်ရင်အဲ့ဒါဆောင်ဆရာအတန်းထဲမှာသင်ညာပြောတယ်နှစ်ထပ်ဖြုတ်ရင်အပေါင်းနှုတ်ရရမယ် square root တင်ရမယ်အများအော်အော်ပြီးတင်ရနှစ်ထပ်ဖြုတ်ရင်ညာဟဲ့လားအပေါင်းနှုတ်ရရမယ် square root တင်ရမယ်ညာဘက်ကကဏ္ဍပြီးတော့မှ h equal to plus or minus root 4ဆိုတော့တော်တယ်2အဲ့လိုရလားအောင်ကြောင်းသားတော်တော်များတချို့ကလေးစားတော်လေကလေးကြလေဆရာတို့တန်းဖြေ a square equal to 4 x ကဘယ်လောက်လဲဆို a equal to plus or minus 2မှန်ပါလေလုံးဝကိုမှန်တယ်ဒါပေမဲ့ဒီကြားထဲကတစ်ဆင့်ဟာပြောင်းနေခဲ့ဟုတ်လားအဲ့ဒီတစ်ဆင့်လေးကိုဆရာထည့်ပြောခြင်းနဲ့ဘယ်နှစ်ထပ်ဖြုတ်လိုက်နှစ်ထပ်ဖြုတ်ရင်ဘာရေးရလဲအပေါင်းလုပ်ရေးရမယ် plus or minus ပြီးဒီညာဘက်ကကဏ္ဍကို square root တင်ပြရတယ် root 4က2အဲ့ဒါမှအစင်မှန်လားပြဏီမှန်လားအဲ့ဒါကြောင့်မလို့ခါလီကြရင်အစင်ကျော်ရင်ကျော်လိုက်တဲ့အစင်နားမလဲအလကားလို့ဥပမာဒီမှာကြည့် a square equal to 9နှစ်ထပ်ဖြုတ်မယ်ဆိုရင် a equal to အပေါင်းလုပ်ရင်ညာဘက်ကကောင် square root 1နှစ်ထပ်ဖြုတ်ရင်အပေါင်းလုပ်ရရမယ် square root 1ရမယ်ပြီးမှ a equal to plus or minus root 9ဆိုဘယ်လောက်လဲ3 30ပေါ့လားအခုလည်းအဲ့ဒီအတိုင်းပဲဆရာ f of a နှစ်ထပ်မလိုချင်ဘူးဆရာ f of a ပဲလိုချင်တာဒါကြောင့်ဒီနှစ်ထပ်ကိုဖြုတ်လိုက်မယ်နှစ်ထပ်ဖြုတ်ရင်ညာဘက်မှာအပေါင်းလုပ်ရေးရမယ်ပြီးရင်ညာဘက်ကကဏ္ဍကို square root တင်ရမယ် square root of 4a square အဲ့တော့ဘာရမှာလဲဆိုတော့ f of a equal to plus or minus root 4 a 2 root a square a ဒါမယ် root 4 a 2လေa square h ပဲလीဒါကြောင့် f of a equal to plus or minus 2x ပုံလေးလေးထွက်လာเนาะရေးပါ